Minglawa, right channel piano to the library. Could car the video lay a joint or general much about look for it. General Piaslete Dali, Piro de Nili Pipare. The Piaslete Dali will look at my swing, General Chitu where Pipi, Pangaji Masui where Pipi, a general Goya Midazu where Pipi, through Mele Pia Vidoma, through Pioshin Pipare, through Pioshin Dingule, Nenela where Pipi, Dingo. Through Lida Mushima Pibai. Petro Machiba Nileo, Gileja. General own Bobby Alia dying, General Uame. Bobby Alia dying, General Daimane. She got Bobby Alia dying Pibidoma, and Nanga, General Chow centimeter. 60 မီတာပြတ်ပေါ့60မီတာရှိပါမယ်။အဲ့ဒါကနှစ်ချက်လုံးမှပြတဲ့အတွက်အလျားကဘောပင်တစ်ထောင်နံကကျွန်တော်6စင်တီမီတာအဲ့ဒါကိုနှစ်ခုပြုလုပ်ပါမယ်။ဒီပုတ်ပြားကတော့ကျွန်တော်တို့ဖော့ပုတ်ပြားဖြစ်ပါတယ်။အသားပြားနဲ့လည်းပြုလို့ရပါတယ်။သုံးတဲ့ပြားနဲ့ပြုလုပ်မယ်ဆိုလည်းရပါတယ်။ That's why a channel check Yababi. Channel check go be Nali in Yao, General Cobaglina Savare. Cobasavi Roma, General Jinzo, General Aleaga, Bobin the Tower, Domon Bomapibare. Same be the Bonuavare. Don't mind by my body. Don't mind by my baby. Video general clay sanda you are 6 centimeters or 3 centimeters you are. Clay did a general bobbing do the Mamma Pibare Bowing the two are Mabare Bowing tape Yaman Yali Oh, Bowing the two are Mabare Beautiful being na Nakopo Pankopo the do that chamame Pound Ruda Chambidoma, General Tabidoma Bowing at the Ruza, Tatevare, or Bowing near than 10 years after the Wabi, Calemadania, Bimadania, Nandacatero, Charema Jagan do the Kutevame, Jagan to Teme, Jagan do tape yo, not at Cabowing the Nia that Tevame, Alamo Bowing near that Tonia that Tevame, Calemadaku, Bebamadaku, Yavamadaku. General Bobby Niada, Tonia Pibare. Now, General Tason, Ma, General Dune, P. Pound Dune, Bobby do Chateau Pibare. Peter Percep Chateau Pibame. Crapio, our bangale, Generuga, Calego, Chateau Pibare. Clay bang of Chateau Mava. Coming a Pena to Bidoma, me bang Jaro, Jaro Caleani Chateau Machabare, Dibons and Pibare. Alabino, now the check. Now the check I do the side do eh. Then we put to any ajaro. Go with the wabi.
ကျွန်တော်တို့3ပုံတဲ့ဟာပါ3ပိုင်းပိုင်းထားတဲ့ဟာပါအဲ့ဒါမှကျွန်တော်တို့ကဒီကျွန်တော်ဖြတ်ထုတ်ဖို့အတွက်တိုင်းတာဖြစ်ပါတယ်အဲတိုင်းမယ်ဆိုရင်တော့4 cm 4 cm ရောက်ဖို့3 cm နဲ့3မှတ်ပေါ့3 cm နဲ့3မှတ်မှတ်ပါတယ်မှတ်ပြီးတော့အဲ့ဒါဖြတ်ထုတ်မှဖြစ်ပါတယ်ရကြတော့အတွင်းကနေဖြတ်ထုတ်မှာပါရပါပြီနှစ်ခုရပါပြီပြီးတော့ကျွန်တော်တို့ဘောင်ထည့်ပါမယ်ပထမဆုံးလုပ်တဲ့ဟာလေးကိုဘောင်ရင်ထည့်ပါမယ်ဘောင်လေးတွေကိုညီအောင်ကော်ပတ်စားပါတယ်မဟုတ်ရင်တဲ့မကြဘဲနဲ့90ဒီဂရီမဖြစ်ဘဲနဲ့စောင်းနေမှာဆိုလို့ပါအဲ့ဒီဘောင်လေးရဲ့ဒူးအမြင့်ကတော့ဘောင်လေးရဲ့အမြင့်ကတော့ကျွန်တော်1 cm ရှိပါတယ်သူ့ရဲ့ဒူးကတော့ cm ဝက်ရှိပါတယ်အားလေးကိုကော်နဲ့ကပ်ပါတယ်ဘယ်ဘက်တစ်ခုညာဘက်တစ်ခုကပ်ပါတယ်ကပ်ပြီးတော့ရင်တော့ကျွန်တော်ဘောဝင်တထူးစာခြံပြီးတော့မှဂျားထဲမှာဂျားကန်တစ်ခုထည့်ပါမယ်အဲဂျားကန်အကျယ်ကတော့1 cm ပတ်လည်ဖြစ်ပါတယ်1 cm ပတ်လည်ဒုထဲမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီဖော်ပြကိုနှစ်ခုဖြတ်ပြီးတော့မှနှစ်ခုထပ်ပြီးတော့မှဒုဖြစ်နေထည့်လိုက်ပါတယ်ပြီးတော့ထိပ်ဖြားဆုံးအပိုင်းမှာလည်းကျွန်တော်ဘောဘယ်တနေရာသာခြံပြီးတော့မှဒုထည့်ပါတယ်ဒုရဲ့အမြင့်ကတော့1 cm ပါဖြက်ကလည်း1 cm ပါဘောဘင်3နေရာထည့်ရမှာဖြစ်ပါတယ်ထိပ်ဆုံးခေါင်းမှာလည်းကျွန်တော်တို့ထိပ်ဆုံးခေါင်းကိုလည်းကျွန်တော်တို့အပိတ်ပါမယ်ဒါဆိုရင်တစ်ခုရပါပြီပြီးတော့နောက်တစ်ခုကိုကျွန်တော်တို့ကဘောင်နားကွတ်ထဲမှာဖြစ်ပါတယ်ဘောင်နားကွတ်ကလေးကိုဆက်ထဲမထည့်ဘဲနဲ့အပိုင်းလေးတွေပိုင်းပြီးတော့မှထဲမှာဖြစ်ပါတယ်ဒါကြတော့ကျွန်တော်အမြင့်က2 cm ရှိပါတယ်ကျွန်တော်အောက်အပြားနေပြီးတော့မှအပေါ်အမြင့်တိအမြင့်ကတော့ကျွန်တော်2 cm ပါဒါတော့တက်စီတစ်ပိုင်းစီပိုင်းပြီးတော့မှလိုက်ကပ်ပါမယ်ကျွန်တော်တို့အပေါ်ပြားလေးကိုထည့်လိုက်တဲ့အခါမှာအဝင်ခွင့်ကြဖြစ်နေရပါမယ်ရှင်းနဲ့နောက်ခြံထားပြီးတော့မှအကုန်လုံးလိုက်ပြီးတော့ပိတ်လိုက်ပါတယ်အဲ့ဒါပြီးရင်ကျွန်တော်တို့အပေါ်အပြားလေးထည့်ပါမယ်ဒါဆိုရင်ရှီတူနောက်ဆုပ်ပြီးလို့ရတဲ့အနေထားရပါပြီပြီးတော့ကျွန်တော်အပေါ်ကနေအဖုံးမှုအတွက်အပိုင်း3ပိုင်းစာကိုအပြား3များထည့်ပါမယ်
ပြား3ပြားတီးတန့်စီတီးကြစီထည့်ပါမယ်ပြီးတော့ကျွန်တော်တို့အဲ့အပေါ်ဖုံးတဲ့အပြားမှာလည်းကျွန်တော်တို့ဘောဝင်မြင်နိုင်တဲ့အပေါက်ကလေးဖောက်ပါမယ်အပေါက်ရှိလေးတစ်ခုဖောက်မှာဖြစ်ပါတယ်အဲဒါကြောင့်မလို့သူရဲ့ဘောဝင်တူကိုတိုင်းတာဖြစ်ပါတယ်ဒီတော့အပေါက်ကလေးဖောက်မှာပါဒီဆုံးမှာကပေးပါတယ်ပညာထိတ်နည်းနည်းချန်ပြီးတော့မှခလေကိုရှည်လိုက်လေးဖောက်မှာဖြစ်ပါတယ်ဓာတ်နဲ့ပဲလွယ်လွယ်ကူဖောက်ပါတယ်ရပါပြီဒါဆိုရင်အပေါ်မှာဖုံးမှုချက်ကလေး3ချက်ရဲ့အပေါက်ကလေးတွေပါတဲ့ချက်ကလေး3ချက်ဖြစ်ပါတယ်အရှိကတော့ဘောပင်1000စာပါဒါအရှိကတော့6 cm ပါဒီကောင်လေးကတော့3ပုံပုံတဲ့နေရာမှာကျွန်တော်2လက်မပုံထားပါတယ်ဒီဘက်ကဟာလည်း2လက်မဒီဘက်ကတော့1လက်မခွဲရှိပါတယ်ခလဲဟာလည်း2လက်မပါဒီဒုကိုပြောမှဆိုတော့ဒီအမြင့်ကကျွန်တော်တို့အောက်ခြေကနေပြီးတော့အပေါ်ထိ2 cm ရှိပါတယ်2 cm ထားပါတယ်ဒီကောင်လေးကတော့သူ့အောက်ကနေအပေါ်ထိဆိုရင်1 cm ခွဲရှိပါတယ်အပေါ်ဟာလေးက1 cm ပါအောက်ကလေးကတော့ cm ဝက်ပါ cm ဝက်ပေါ့ဘောပင်တစ်ချောင်းစာအရှိရှိပါတယ်ဘောပင်ကို3နေရာထဲမှာဖြစ်တဲ့အတွက်ဘောပင်ထည့်စရာနေရာ line 3 line ရှိပါတယ်ခြေတူနောက်ဆုံးပြုလို့အဆင်ပြေပါတယ်ဘောပင်ထည့်တဲ့အခါမှာလည်းမကြက်လွန်မကျဲလွန်အဆင်ပြေပါတယ်ကျွန်တော်ဘောပင်ကို3ပိုင်းပိုင်းပြီးတော့ထည့်မှာဖြစ်ပါတယ်အဲ့တော့အပိုင်း3ပိုင်းပိုင်းမှုအတွက်ဆော့ပေလေးနဲ့အမှတ်ပေးပါတယ်3ပိုင်းပိုင်းမှာပါပြီးတော့ဘောပင်ထည့်ဖို့အတွက်အပေါက်ကလေးဖောက်ပါမယ်ပေါက်ကတော့4000ပေါက်ကလေးပဲဖောက်ပါတယ်တချို့ကလည်းအဝိုင်းပေါက်ကလေးတွေဖောက်ကြပါတယ်ကျွန်တော်တို့ဒီနေရာမှာ4000ပေါက်ကလေးပဲဖောက်လိုက်ပါတယ်ပြီးတော့ကျွန်တော်အပေါ်ကနေဖုံပါမယ်ဖောက်ထားတဲ့ခလဲအပေါက်ကလေးကအလဲဘောပင်ထဲမဲ့နေရာနဲ့အတိအကျဖြစ်ရပါမယ်ဒါခလဲအတွက်ထားတာပါခလဲအတွက်နောက်ကနောက်ပိတ်ကလေးနဲ့တွဲထည့်ထားပါတယ်ဒါတော့ကျွန်တော်တို့ဘောပင်ကိုစောနာကမှတ်ထားတဲ့အပိုင်းလိုက်မှတ်ထားတဲ့ဘောပင်ကို3ပိုင်းပိုင်းတာဖြစ်ပါတယ်ခလဲပိုင်းကိုခြံထားပြီးတော့နောက်ပိုင်းနဲ့ရှေ့ပြားပိုင်းကိုထည့်မှာဖြစ်ပါတယ်ထည့်တဲ့နေရာမှာအံဖွင့်ပြီးတော့မှထည့်ရပါမယ်ကော်လေးကပ်ပါတယ်ခုဆိုရင်ကျွန်တော်တို့မော်တစ်တာလေးရပါပြီဘောပင်ထည့်ပါမယ်ပြီးတော့ရင်ကျွန်တော်တို့3ပိုင်းပိုင်းအောင်အံလွှဲပြပါမယ်3ပိုင်းပိုင်းတော့ပါပြီပြန်တက်လိုက်ပါတယ်ဘောပင်လေးပြန်ရပါပြီအကောင့်ပကတိတိုင်းပြန်ဖြစ်တော့ပါပြီဟုတ်ကဲ့ပါဒီဗီဒီယိုလေးကိုစောင့်အောင်ကြည့်ပြီးတဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်အားလုံးပဲကျေးနည်းနည်းသိကြလိမ့်မယ်လို့ထင်ပါတယ်အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်ဗျာ